ချက်တော်ညီကိုမောင်မတို့အားလုံးပဲခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်။တာယာတော်နေ့လေးမှာယေရှုနာမအားဖြင့်အားလုံးကိုဖိတ်ခေါ်ပါတယ်။ကောင်းချီးပေးပါတယ်။အသက်ရှင်သောနှုတ်ဘက်တော်ကိုကြားနာခံယူဖို့ရန်အတွက်စိတ်နှလုံးပြင်ဆင်လက်အအူးဆုံးသူတို့ကဆုတောင်းကြပါစို့။တန်ရှင်မြင့်မြတ်ဆုံးလင်တော်မူ၍တာရမယကိုနေ့ရက်စဉ်တိုင်းကြည်ရှုဆောင်မကောင်းချီးပေးနေတော်အဖမြတ်စွာဘုရားသခင်ကိုတော်ရဲ့ကြီးစုတော်အကြောင်းယနေ့တိုင်အောင်အသက်ရှင်ခွင့်ရပါတယ်။အမောင်ညမှာအကောင်းဆုံးအိတ်ဆက်အနာယူခွင့်ရတယ်တော်မှာကပါရတော်နေ့လေးမှာနိုးထခွင့်အလုတ်လုတ်ခွင့်အသက်ရှင်ခွင့်ပေးထားတဲ့အတွက်ဂျေဇူးတင်ပါတယ်အသက်ရှင်ခွင့်ရတယ်တော်မှာကအသက်ရှင်တော်တန့်ရှင်တော်နှုတ်ကပတ်တော်မြက်ကိုနားထောင်ခွင့်နေ့တိုင်းနေ့တိုင်းရတဲ့အတွက်ဂျေဇူးတော်တာ၍ချီးမွမ်းပါတယ်ကိုတော်ခုချိန်မှာလေတာသမီးတစုဟာအသက်ရှင်တဲ့နှုတ်ကပတ်တော်တန့်ရှင်တဲ့နှုတ်ကပတ်တော်ကိုခံယူကြမှာဖြစ်တဲ့အတွက်တန့်ရှင်တော်ဝိညာဉ်တော်ဖျားဒီနှုတ်ကပတ်တရားသည်တနာတော်အားဖြင့်ကျွန်တော်ဟောကြားတဲ့သူရောကြားနာတဲ့သူရောအပေါ်မှာထီမီ၍တီဆောက်စရာကောင်းကြီးအလင်းဖြစ်စေပါမိအကြောင်းအချိန်နာယိုကိုတော်လက်တော်ထဲမှာအနန္တဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းဆက်ကအနန္တကြပါ၏ဖဖေယားအာမင်ဂျေဇုတော်ကိုချီးမွမ်းပါれချက်တော်ညီကိုမောင်မတို့ဒီကနေ့အားလုံးနဲ့ဝင်ငှချင်တဲ့ကောင်းစဉ်လေးကတော့လူငယ်တွေအတွက်တမန်ကျင်းစကားခုနှစ်ခွန်းအပိုင်းလေးဖြစ်ပါれလူငယ်တွေအတွက်ဆိုတာထက်ခရိယံယုံကြည်သူတွေအတွက်ပြောရင်ပုံမှန်မယ်နော်။ဒါပေမဲ့လူငယ်တွေကိုတာပြစ်ခွန်အားပေးခြင်းနဲ့တရားဟောချက်ဖြစ်ပါတယ်။ဒီကနေ့ကတော့အပိုင်း၄ရောက်ရှိလို့လာပြီ။၄ရဲ့မြောက်ပေါ့နော်။၄ရဲ့မြောက်မှာအားလုံးနဲ့ခွန်အားပေးခြင်းနဲ့အဓိကတခွန်ကပါလေဆိုတော့ခရိယံတွေအသက်တာမှာပုံသက်တည်နဲ့အသက်ရှင်ပါဆိုပြီးမှခွန်အားပေးခြင်းပါတယ်။ဘာလဲလဲ?ကျွန်တော်တို့ခရိယံယုံကြည်သူအသက်တာမှာပုံသက်တည်နဲ့အသက်ရှင်ဖို့ရန်အတွက်ကျမ်းစာကကျွန်တော်တို့ကိုခွန်အားပေးထားပါတယ်တတိပေးထားပါတယ်အဲ့ဒါလေးကိုခွန်အားပေးချင်တာဖြစ်ပါတယ်ဆိုတော့ဒီကျမ်းချက်ကဘယ်မှာလဲဆိုတော့တိမောသေဩဝါဒစာပထမဆောင်ခန်းကြီး၄အငယ်၁၂ဒီတစ်ချက်ထဲမှာပဲကျွန်တော်တို့ပုံသက်ပြီး6မျိုးလောက်ကိုဖော်ပြထားတာတွေ့ရပါတယ်တိမောသေဩဝါဒစာပထမဆောင်ခန်းကြီး၄အငယ်၁၂ထဲမှာကျွန်တော်ဖတ်ပြမယ်အားလုံးမှတ်ထားနော်အလွတ်လဲရကြမယ်တင်တယ်တချို့ကသင်ဤအသက်အရွယ်နုပြူဒီကိုအဘယ်သူမှမထီမဲ့မြင်မပြုစေနဲ့စကားပြောခြင်းကြင်ကြင်ပြုမှုခြင်းသူတစ်ပါးကိုချစ်ခြင်းဝိညာဉ်တဘောရှိခြင်းတစ္ဆာဆောင်ခြင်းစင်ကြယ်ခြင်းအရာမှာယုံကြည်တော်သူတို့အားပုံသက်တည်ကိုပြလော။ Okay ချစ်တော်ညီကိုမောင်မတို့ခရိယံအတ္တာမှာပုံသက်တည်ရှိဖို့အင်မတန်ရည်ကြီးပါတယ်အထူးတစ်ဖြစ်လူငယ်တွေအသက်အရွယ်နုပြူတဲ့တေးတဲ့သူတွေ Okay တင်မောတေဩရာဆာဆောင်ပထမဆောင်ခန်းကြီးလေးငယ်ဆက်နေမှာအထူးတစ်ဖြစ်အသက်အရွယ်နှုတ်ပြိုတဲ့သူတွေကိုအဓိကပြောထားတာနော်ဒီမှာနော်တင်ဤအသက်အရွယ်နှုတ်ပြိုဒီကိုတဲ့နော်လူငယ်တွေကိုအဓိကပြောတာအမှန်ကဒီကျမ်းချက်ကရှင်ပေါလုကတင်မောသေးကိုရေးပေးနေတဲ့စာဆောင်ဖြစ်ပါတယ်ဘာလို့ရေးပေးနေရလဲဆိုတော့တင်မောသေးကလည်းအဲ့ဒီခေတ်ကာလကလူငယ်လူရွယ်တယောက်ပါတင်မောသေးကဘာလုပ်လဲဆိုတော့အသင်းတော်မှာလူငယ်သင်းအုပ်ဆရာလေးဖြစ်ပါတယ်သူကလူငယ်သင်းအုပ်ဆရာလေးလုပ်တဲ့ခါမှာအသင်းတော်ကလူကြီးတွေရဲ့အထင်သေးမှုကိုမခံရအောင်စကားအပြောအဆိုကအစကြင်ကြင်ပြုမှုချင်းချစ်ချင်းဝိညာဉ်တဘောရှိရင်တစ္ဆာဆောင်ခြင်းစင်ကြယ်ခြင်းထဲမှာပုံသက်တည်ရှိဖို့ရှင်ပေါလုကမာကြားပါတယ်။ယုံကြည်သူရောမယုံကြည်သူရောအထင်မသေးမိဖို့လူငယ်ဆိုပြီးတော့မှအထင်မသေးမိဖို့ခွန်အားပေးတာဖြစ်ပါတယ်။ဆိုအဲ့ဒီခွန်အားပေးခြင်းကိုတိမောသေးကိုလည်းတိမောသေးကိုပဲပြောတယ်ဆိုတာမဟုတ်သေးပါဘူးနော်တိမောသေးကိုပြောတယ်လို့ဒီကနေ့တမန်ကျမ်းစာထဲမှာရှိတဲ့အတွက်ကျွန်တော်တို့ကိုလည်းပြောပါတယ်အထူးတစ်ဖြစ်ဒီကနေ့ခေတ်ကလူငယ်တွေကိုလည်းအထူးတွန်းတင်နေပါတယ်လူငယ်တွေကိုပဲလားဆိုမဟုတ်ဘူးနော်လူကြီးရောကျွန်တော်တို့တက်ကြီးရွယ်အိုတွေရောကျွန်တော်တို့အားလုံးအတွက်တမန်ကျမ်းစကားဖြစ်ပါတယ်ဆိုတော့ဒီကနေ့ဒီကျမ်းချက်ကိုတခုချင်းတေချာလေးလေ့လာပြီးမှခွန်အားယူအောင်အချင်းချင်းလေးပါနော်ဘာကြောင့်လဲဆိုတော့ပုံသက်တည်ရှိဖို့ရန်အတွက်ဒီမှာပုံသက်တည်6မျိုးလောက်ရှင်ပေါ်လူကပေါ်ပြတယ်တင်မောတေကိုတွန်းတင်တယ်ဒါကြောင့်ဒီကနေ့ဒီ6မျိုးအားဖြင့်ကျွန်တော်အသက်တာမှာလည်းဘာတွေသင်ခန်းစာရမလဲကျွန်တော်ခရစ်ယာန်ယုံကြည်သူတယောက်အနေနဲ့ဘယ်လိုအသက်ရှင်တဲ့အခါမှာဘယ်လိုတွေတတိပြုရမလဲဆိုတာကိုခွန်အားယူသွားမှာဖြစ်ပါတယ်အဦးဆုံးအနေနဲ့ခုနားထောင်နေတဲ့သူတွေဘယ်မှာနေလဲကျွန်တော်မသိဘူးတော့တချို့တော့သိတယ်တချို့များတော့အဖြစ်မသိဘူးနေ့တိုင်းမနေ့တိုင်းမနေ့တိုင်းတရားဒီနာနားထောင်နေတဲ့သူကလူပေါင်းထောင်ချီရှိတယ်ဆိုတော့ဒီလူပေါင်းထောင်ချီထဲမှာနိုင်ငံခြားကနော်နိုင်ငံပေါင်းစုံကလူတွေအများကြီးပါဝင်နေတာတွေ့ရတယ်ဆိုတော့နိုင်ငံပေါင်းစုံကပါဝင်နေတဲ့သူတွေနားထောင်နေတဲ့သူတွေအထူးတစ်ဖြစ်လူငယ်တွေကိုကျွန်တော်ခွန်အားပေးချင်တယ်များတော့အဖြစ်လူငယ်တွေတော့အိမ်မှာမနေဘူးနော်များတော့အဖြစ်တော့အပြင်မှာပတ်စံရှာနေကြတဲ့သူတွေများတယ်ဆိုတော့ဘယ်မှာပဲနေနေတင်ဟာခရိယံတယောက်ပါဆိုတော့မမေ့ပါနဲ့ Okay ထပ်ပြောမယ်နော်တင်ဟာခရိယံတယောက်ဆိုတော့မမေ့ပါနဲ့အပြင်မှာရောက်ပြီးငါလှုပ်ချင်တာလှုပ်လို့ရပြီးလွတ်လပ်ပြီးဆိုရင်မှမထင်ပါနဲ့ဖယားသခင်တင်ကိုကြည့်နေပါတယ်ပ
ပုံသက်သေးရှိအောင်အသက်ရှင်ပါခရိယန်တယောက်မှာရှိတင်ရှိထိုက်တာကလက်တွေ့ကျင့်ဆောင်ခြင်းဖြစ်ပါတယ်လက်တွေ့ကောင်းမြတ်ခြင်းဖြစ်ပါတယ်တသက်တာမှာလက်တွေ့နာခံခြင်းဖြစ်ပါတယ်တကယ်လို့တင်ဗဇက်ကတော့ခရိယန်ပြောမှာအသက်တာမှာဘလို့ဖလဲဖြစ်နေရယ်ဆိုတင်ဟာအမေခံခရိယန်ပဲဖြစ်သွားလိမ့်မယ်နော်တတိထားပါဆိုတော့ဒီမှာဒီကနေ့အဓိကစင်ချင်အတူတူကပေါ့နော်ကျွန်တော်နဲ့အတူတူကျွန်တော်လည်းစင်ချင်ရမယ်နော်ကျွန်တော်နဲ့အတူတူကစင်ချင်ဖို့ရန်အတွက်ကြမ်းချက်ဒီတိမောသေဩရစာပထမဆောင်ခန်းကြီးလေးငယ်စနစ်မှာပေါ်ပြတဲ့ပုံတက်တေ6ချက်ကိုအတူတူကခွာယူသွားမှာဖြစ်ပါတယ်နံပါတ်1တခုကစကားပြောချင်းဆိုင်ရာမှာပုံတက်တေရှိဖို့ကျမ်းစာကကျွန်တော်တို့ခွန်အားပေးတယ်စကားပြောချင်းဆိုင်ရာမှာဘာတွေပုံတက်တေရှိရမလဲအ ਨੇ ဆုံးကျွန်တော်9ချက်လောက်ပေါ်ပြချင်တယ်လူရင်းတူရှင်စကားပြောတယ်ဆိုတဲ့အခါမှာကျွန်တော်တို့ရှာနှခွမဖြစ်ပါစေနဲ့လို့ကျမ်းစာထဲမှာဖော်ပြပါတယ်တိတိခန်းကြီး3ငယ်8မှာရှာကိုနှခွဆိုတာရှာနှခွပါလေခဏနေဟိုမှာတမျိုးပြောဒီမှာတမျိုးပြောအဲ့လိုမျိုးရှာနှခွပြောတာအခုနားထောင်နေတဲ့ခရီးရနေအဲ့လိုမျိုးလှုပ်တတ်တဲ့သူရှိလားဟိုမှာရောက်တမျိုးတော်ကြတမျိုးခဏနေတမျိုးခဏတမျိုးတော်ကြတမျိုးအဲ့မျိုးလှုပ်တဲ့သူရှိလားအဲ့မျိုးလှုပ်တဲ့သူရှိရင်တတိထားတော့ခရီးရန်ယုံကြည်သူတွေအဲ့လိုမလှုပ်သင့်ဘူးလို့ကျမ်းစာမှာဖော်ပြတယ်နံပါတ်1စကားပြောတဲ့အခါမှာထိုးနှက်တဲ့စကားမပြောပါနဲ့သူများနဲ့စကားပြောလိုက်တာနဲ့သူများကိုတိုက်ခိုက်ဖို့ပဲအဲ့လိုမျိုးပြောနေတဲ့ခရိယန်တွေဂျုံဘူးလားကျွန်တော်ကိုယ်တိုင်ဂျုံဘူးတယ်နော်အဲ့လိုမျိုးခရိယန်တော့ခရိယန်ပဲတအားတက်လွန်သွားတဲ့အခါမှာသူများရဲ့အမားကိုထောက်ပြဖို့သူများကိုမားတာကိုဘာဖြစ်လဲတိဆောက်ပေးဖို့မဟုတ်ပဲနဲ့ဟားတိုက်ဖို့နော်သူများအားနည်းချက်ကိုယူပြီးတော့မှပြောဖို့အဲ့လိုမျိုးပြောတဲ့ခရိယန်တွေတွေ့ဖို့တယ်ရှိတယ်ကျွန်တော်ခရိယန်တွေအဲ့လိုမလုပ်ပါနဲ့ထိုးနှက်တဲ့စကားမပြောနဲ့တုတ်တန်ခန်းကြီးစနစ်ငယ်18မှာပေါ်ပြတယ်လေသူများကိုအားရှိစေတဲ့စကားပြောပါအားရှိစေတဲ့စကားပြောပါအားပေးဖို့ဖခင်ဖန်ဆင်းပေးထားတဲ့တင်းရဲ့နှုတ်ရှာပါဇက်ကသူများကိုအားပေးဖို့ဖြစ်တယ်အာမင်တင်းရဲ့စကားတခွန်အဖြစ်သူတို့ဘာစိတ်ညစ်သွားဖို့မဟုတ်ဘူးသူတို့ဘာမျက်ရည်ကျသွားဖို့မဟုတ်ဘူးတင်းရဲ့စကားတခွန်အဖြစ်သူတို့ဘာအသက်တောင်တည်သွားနိုင်တဲ့အထည်ဖြစ်စေတဲ့အမျိုးမဖြစ်စေနဲ့နောက်ပြီးတော့မှနံပါတ်3ညစ်ညူးတဲ့စကားတခွန်မှကျွန်တော်တို့မပြောနဲ့စကားပြောချင်းဆိုင်ရာမှာပုံသက်တည်အောက်ကနေပြောပြနေတာစကားပြောချင်းဆိုင်ရာမှာပုံသက်တည်နံပါတ်3တခုကညစ်ညူးတဲ့စကားတခွန်းမှမပြောနဲ့လို့အေးဖက်ခန်းကြီးလေးငယ်29မှာပေါ်ပြတယ်ညစ်ညူးတဲ့စကားတခါတလေပြောလို့ရပြီလို့မပေါ်ပြဘူးနော်လူငယ်တွေအပြင်မှာရောက်သွားပြီဖះเจ้าမှာဘသူမှငါ့ကိုကြည့်ရတူမရှိတော့ဆရာဆရာမတွေလည်းငါ့ကိုကြည့်မကြည့်နေတဲ့သူမရှိတော့မိဘတွေလည်းငါနဲ့မနေတော့ဒါကြောင့်ငါပြောချင်တာပြောမယ်ဆိုရင်မှအပြင်မှာဆဲဆိုတဲ့စကားပဲလွတ်လွတ်လပ်လပ်ပြောနေတဲ့ခရိယန်တွေရှိလားရှိလားရှိတယ်ဆိုရင်နောင်တရပါညီကိုမောင်တို့မတို့ဖယားသခင်တင့်ကိုကြည့်နေတယ်လေအမြဲတမ်း။ Okay တင်တအားလွတ်လပ်လွန်ပြီးတော့မှလွတ်ချင်းခွင့်ကိုအလွဲသုံးစားလုပ်နေတာလား။လွတ်လပ်သွားပြီဆိုမှအပြစ်ကိုအာရပါရလုပ်နေတာလား။မားမယ်နော်။ခရိယယုံကြည်သူတင်ဟာခရိယန်တယောက်ပါဆိုတာ။တင်ဟာခရိယန်တယောက်ဖြစ်တယ်ဆိုတာလုံးဝမမေ့ပါနဲ့။ပုံသက်တဲ့နဲ့အသက်ရှင်ပါ။ညှဉ်းညူးတဲ့စကားကိုတခါတလေယုံကြည်သူတွေပြောမိနိုင်တယ်။ဒါပေမဲ့တမင်တကာအလွတ်လပ်ပြီကွာဆိုမှပြောချင်တိုင်းပြောနေတယ်ဆိုရင်တင်ကဲတင်ချင်းအောင်ရထားတဲ့သူမဟုတ်ဘူးဖြစ်မယ်နော်။နောက်ပြီးတော့ဗဇက်တစ်ခုထဲမှာချီးမွမ်းခြင်းနဲ့ဆဲဆိုခြင်းမထွက်လာစေနဲ့လို့ရှင်ရကုတ်ခန်းကြီး3ငယ်9ကနေ10မှာလည်းပြောတယ်။ဒီဗဇက်ကနေပဲဆုတောင်းတယ်ဟုတ်တယ်နော်ဟာလေလုယာအာမင်ဘုရားသခင်ချီးမွမ်းတယ်ဘုရားသခင်ကြီးလိုဖြစ်တယ်ဟိုလိုဖြစ်တယ်ဆုတောင်းတယ်ခါနေကြရင်သူများနဲ့စကားအများကြီးမှာဒီဗဇက်ကပဲဘုရားဖန်ဆင်းထားတဲ့သူတွေကိုဆဲဆိုတယ်။ Okay အဲ့လိုမျိုးမလုပ်နဲ့တဲ့ခရစ်ယာန်နေ Okay နော်နောက်ပြီးတော့မှရှာဟာမီးဖြစ်တယ်ဒါကြောင့်မီးဟိုဘာလဲမီးမတောက်လောင်စေနဲ့ဘုရားသခင်ဖန်ဆင်းတဲ့ရှာနဲ့ပြဿနာမမွေးနဲ့နေနေပဲပြောမြများနားထောင်โอเคတတိထားတော့ရှင်ရကုတ်ခန်းကြီး3ငယ်6မှာအဲ့လိုပြောတယ်ရှာဟာမီးဖြစ်တယ်ဒါကြောင့်မီးလောင်စေနိုင်တယ်နော်ရှာတိတိလေးကတတော်လုံးကိုမီးလောင်စေနိုင်ဒါကြောင့်ပြဿနာကြီးကြီးမားမားဖြစ်လာတာလေဒီရှာကပဲတအားတတိထားတော့အပြောဆိုတတိထားယုံကြည်သူတွေဒါကစကားပြောချင်းဆိုင်ရာပုံသက်တည်အနည်းဆုံး9ခွန်းလောက်ကျွန်တော်ပြောသွားတယ်နောက်ပြီးတော့မှဒုတိယကြင်ကြံပြုတ်မှုချင်းဆိုင်ရာပုံသက်တည်ကျင့်ကြံပြုတ်မှုချင်းဆိုင်ရာမှာလည်းယုံကြည်သူခရိယန်တွေပုံသက်တည်ရှိတဲ့လက်တွေ့အတ္တရဲ့ထင်ဟမှုရှိတယ်တချိန်တော့ပုံပြင်လေးတစ်ခုပြောပြမယ်နော်တချိန်တော့ဟိုတယ်တစ်ခုမှာဗာလဲခရီးရန်နိုင်ငံဆိုတော့လေဟိုတယ်မှာဟိုတယ်ကဘော့စ်ကလည်းခရီးရန်ဆိုတော့အမှုတော်ဆောင်တွေဆိုအခမဲ့ပေးသေးတယ်အမှုတော်ဆောင်တွေဘယ်တော့ပဲတဲတဲအခမဲ့ပေးသေးတယ်ဆိုတော့မှဆောင်းပုတ်လေးထောင်လိုက်တဲ့အခါမှာအမှုတော်ဆောင်တယောက်ကဟာအခမဲ့ပါလားဆိုတော့မှလာတဲတယ်တဲ့လာတဲတော့နညတဲလိုက်တယ်နညတဲလိုက်တော့ပြင်တဲ့အခါမှာသူ့ကိုပတ်စံတောင်းတယ်တဲ့ကောင်တာကသူ့ပတ်စံတောင်းတော့ဒီအမှုတော်ဆောင်ကအမှုတော်ဆောင်ကက်ပြားထုတ်ပြီးတော့မှသူ့ကိုပြောပြတယ်။ငါကအမှုတော်ဆောင်လေးတဲ့နင်တို့ဟိုတယ်မှာအမှုတော်ဆောင်ကအလကားတဲရတယ်မဟုတ်ဘူးလားအခမဲ့တဲရတယ်မဟုတ်ဘူးလားဆိုတော့အဲ့ဒီအချိန်မှာကောင်တာကမန်နေဂျာကသူ့ကိုဘယ်လိုပြောလဲဆိုတော့ဝမ်းနေပါတယ်တဲ့လူကြီးမင်းဝမ်းနေပါတယ်လူကြီးမင်းဟာတဲ့အမှုတော်ဆောင်တယောက်ပါလို့ကျွန်တော်တို့မထင်ဘူးတဲ့အဲ့လိုမခံယူဘူးတဲ့ဘာကြောင့်လဲဆိုတော့လူကြီးမင်းဒီမှာတဲနေတဲ့ကာလမှာညအဲ့ရဝင်တာလဲဆုတောင်းတာမတွေ့ဘူးတဲ့သမင်းစားတာလဲဆုတောင်းတာမတွေ့ဘူးတဲ့
ကျန်းစာဖတ်နေရလဲမတွေ့ဘူးတဲ့ဆိုလိုချင်တာကအတ္တတာရဲ့ထင်ဟမှုကကိုကဘာလဲဆိုတာပြနေတာကြင်ကြံပုံပြုတ်မှုချင်းရှိမရှိဒါကြောင့်အဲ့ဒီအမှုတော်ဆောင်လဲပတ်စံပေးလိုက်ရတယ်နရက်စာနရက်လောက်နေခဲ့တာကိုဆိုလိုချင်တာကအမှုတော်ဆောင်ကပ်ပြားရှိပြီမဲ့လဲအဲ့ဒီဟိုတယ်ကအမှုတော်ဆောင်ဟုတ်မဟုတ်ဆိုတာတေချာလေ့လာရင်မှသူတို့ကအတည်ပြုတာဖြစ်တယ်ကပ်ပြားယူလာတိုင်းအမှုတော်ဆောင်ဘာလို့သူတို့မလုပ်ဘူးဆိုလိုချင်တာကပါလေဆိုလိုချင်တာအဲ့ဒီရဲ့ပုံပြင်တဲ့ကအကြောင်းအရာသာဖြစ်နိုင်ချေရှိတယ်ဖြစ်နိုင်ချေမရှိဘူးလို့အဓိကငင်းခုန်ဖို့မဟုတ်ပါဘူးအဓိက message တစ်ခုပဲပေးချင်တယ်အဲ့ဒါပါလေဆိုတော့ယုံကြည်သူခရိယန်တယောက်ရဲ့စစ်ချင်းမစစ်ချင်းကစစ်မှန်ချင်းမစစ်မှန်ချင်းကကိုယ့်ရဲ့အတ္တမှာထင်ဟနေပါတယ်ထင်ဟနေပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အတ္တမှာကြင်ကြံပြုတ်မှုချင်းမှာပုံသက်တည်ရှိဖို့အင်မတန်ရည်ကြီးတယ် Okay နော်နံပါတ်3သူတစ်ပါးကိုချစ်ချင်းမှာပုံသက်တည်ရှိဖို့လိုတယ်ခရိယန်ချစ်ချင်းမေတ္တာလို့ပြောလိုက်တဲ့အခါမှာချစ်ချင်းမေတ္တာဟာပေးဆက်ခြင်းဖြစ်တယ်ချစ်ချင်းမေတ္တာမှာဖောက်ပြန်ခြင်းမရှိဘူးချစ်ချင်းမေတ္တာဟာဝိညာဉ်ပဂတိအကျိုးထဲမှာပါတယ်ချစ်ချင်းမေတ္တာဟာစုံလင်ခြင်းလို့ရောက်စေတဲ့အရာပါတယ်ဘုရားသခင်ဟာချစ်ချင်းမေတ္တာမို့လို့ကျွန်တော်တို့ဟာချစ်ချင်းမေတ္တာမရှိရင်ကျွန်တော်ဟာခရိယန်တော်မဟုတ်တော့ဘူးနောက်ဆုံးတစ်ခုကအင်မတန်အရေးကြီးတယ်ဗဇက်ကနေချစ်တယ်ချစ်တယ်လို့ပြောမှလက်တွေ့မချစ်ပဲနဲ့နေတဲ့သူတွေတတိထားပါကျွန်တော်မိချင်းနေတော့ခုနားထောင်နေတဲ့သူတွေတင်ဖျားကိုချစ်လား Okay မိမယ်နော်တင်ဖျားသခင်ကိုချစ်လားညာတော့ခရိယန်တွေ10ယောက်ခရိယန်10ယောက်ကိုမင်း10ယောက်လုံးကတော့ဘုရားသခင်ကိုမချစ်ပဲနေမလားချစ်တာပေါ့လို့ဖြေမှာပေါ့ဟုတ်တယ်နော်ဒါဆိုရင်နောက်ထပ်မိကွန်းတစ်ခုမင်းမယ်တင့်ဘေးပတ်ဝန်းကျင်ကညီကိုတွေမောင်နှမတွေကိုတင်ချက်ပါသလားโอเคနော်ညာတော့အဖြစ်ဒီမိကွန်းကိုတော့ဖြေနိုင်တဲ့သူတိတ်မရှိဘူးနော်ဖြေနိုင်တဲ့သူမရှိဘူးလားဆိုရှိတော့ရှိမှာပါဒါပေမဲ့ဖြေရမှာအညော်အညော်ဖြစ်နေမယ်ဘာကြောင့်လဲကျွန်တော်တို့ညာတော့အဖြစ်တခါတလေမချစ်နိုင်ဘူးလေကိုဘေးကလူကိုဟုတ်တယ်နော်ဒါကြောင့်ကျင်းစာမှာဘယ်လိုဖော်ပြလဲဆိုရင်မမြင်နိုင်တဲ့ဘုရားသခင်ကိုချစ်တယ်ချစ်တယ်ဆိုရင်မှမြင်နိုင်တဲ့ယုံကြည်သူတွေညီကိုမောင်မတွေတော့မချစ်နိုင်ဘူးဆိုရင်တင်ညာနေတာပဲတဲ့တင်လိန်နေတာပဲတဲ့မြင်တွေ့ရတဲ့ညီကိုမောင်မတွေကိုဘုရားဖန်ဆင်းထားတဲ့သူတော့မချစ်နိုင်ပဲနဲ့မမြင်ရတဲ့ဘုရားကိုချစ်တယ်လို့ပြောတာကလူလိန်ပဲတဲ့ဒါကြောင့်ကျွန်တော်တို့ချစ်ချင်းမေတ္တာမှာလေလက်တွေ့ဗဇက်ကနေပဲချစ်တယ်ချစ်တယ်လို့မပြောဘဲနဲ့လက်တွေ့တယောက်ကိုတယောက်ချစ်ချင်းမေတ္တာထားဖို့လိုတယ်အချစ်တလူတိုင်းကိုချစ်ပါလို့ပြောလိုက်တဲ့ခါမှာဟိုသမီးစားအချစ်၊လင်မယားအချစ်နဲ့ချစ်ခိုင်းတာမဟုတ်ဘူး။ဖယားအချစ်နဲ့ချစ်ခိုင်းတာ။ Okay နော်။ဖယားအချစ်နဲ့ချစ်ခိုင်းတာ။ဒါကချစ်ချင်းမေတ္တာမှာတုံတက်တည်ရှိဖို့ခရစ်ရဲ့နေလိုအပ်တယ်လို့ပြောထားတာ။နောက်ပြီးတော့မှနံပါတ်၄ဝိညာဉ်သဘောရှိခြင်း။ဝိညာဉ်သဘောရှိခြင်းဆိုတာဘာကိုပြောလဲ။ဖယားဝတ်နိုင်မှုလျော်ခြင်းအဓိကအဲ့ဒါကိုပြောတာတတိခန်းကြီးလေးငယ်ခွန်ကနေရှင်းမှာ။ဝိညာဉ်သဘောရှိခြင်းဆိုတာဖယားသခင်ရဲ့ဝတ်မှာမှုလျော်တာဖယားဝတ်မှာဘုရားဝတ်ဆိုတာပါလေစူတောင်းခြင်းကျမ်းစာဖတ်ခြင်းတရားတရားနားထောင်ခြင်းနေရာတကာမှာစူတောင်းခြင်းเนาะဥပ္ပုစည်းဝေးသွားခြင်းโอเคအဲ့ဒါတွေကဘုရားဝတ်နိုင်မှုလျော်ခြင်းပဲအခုကျွန်တော်နားထောင်နေတဲ့သူကိုမေးချင်တယ်เนาะကျွန်တော်မေးခွန်းခဏခဏမေးတာဘာလို့လဲဆိုတော့ကိုကိုစင်ချင်မိစေဖို့ဖြစ်တယ်ကိုကိုစင်ချင်ကြည့်ပါငါကျမ်းစာဖတ်ခြင်းနဲ့စိတ်ရှိလားငါတရားတရားနားထောင်တဲ့အခါမှာတအားစာငဲ့တဲ့နှလုံးသားနဲ့နားထောင်လားနားထောင်ခြင်းနဲ့စိတ်ရပေါ်လားအတ္တတာထဲမှာဖယားတရားနဲ့ပိုနီးလေလေငါပိုပျော်လေလေဖြစ်လာနေ့တိုင်းဆုတောင်းခြင်းနဲ့စိတ်တွေရှိလားကျွန်တော်ပြောမယ်အဲ့ဒါတွေမရှိဘူးဆိုရင်တေချာတယ်တင်ကဝိညာဉ်တဘောမရှိဘူးဝိညာဉ်တဘောမရှိဘူးဆိုတာတင်ဟာဟိုစစ်မှန်တဲ့ခရိယန်တယောက်တော့မဟုတ်တော့ဘာကြောင့်လဲစစ်မှန်တဲ့ခရိယန်တယောက်အဲ့ဒါတွေရှိလာရမှာအလိုလိုရှိနေရမှာနော်တရားစကားနားမထောင်ရရင်မနေနိုင်ဘူးတရက်ဖကျန်းစာမဖတ်ရရင်မနေနိုင်ဘူးဆုမတောင်းရရင်မနေနိုင်ဘူးဖျားဖို့ပြုစည်းဝေးတပတ်မတော်ရရင်မနေနိုင်ဘူးစသဖြင့်အဲ့လိုဖြစ်နေရမယ်လေအဲ့ဒါကဝိညာဉ်သဘောရှိခြင်းပုံသက်တွေပဲအဲ့ဒီပုံသက်တွေရှိဖို့အင်မတန်အရေးကြီးတယ်နော်နောက်ပြီးတော့မှနံပါတ်5တစ္ဆာဆောင်ခြင်းโอเคတစ္ဆာဆောင်ခြင်းဆိုတာအဓိကဘာကိုပြောလဲမူရင်းကျဲမှာတစ္ဆာဆောင်ခြင်းလို့တက်ရောက်တယ်လို့ယုံကြည်ခြင်းလည်းတက်ရောက်တယ်ဖခင်တခင်အပေါ်မှာယုံကြည်ပြီးမှတစ္ဆာဆောင်ခြင်းကိုပြောတာရှင်ဝါခရမီခန်းကြီး၄ငွေ23မှာဖခင်တခင်အပေါ်မှာဘာဖြစ်လဲနံဖခင်ဒီနံဝိညာဉ်ဖြစ်တဲ့အတွက်ကျွန်တော်ကိုးကွယ်တဲ့အခါမှာတစ္ဆာနဲ့ကိုးကွယ်ဖို့လိုတယ်တစ္ဆာရှိဖို့လိုတယ်ဆိုမှလည်းပေါ်ပြတယ်ဟုတ်တယ်နော်နောက်ပြီးတော့မှတစ္ဆာရှိခြင်းဆိုတာဖယားပေါ်မှာယုံကြည်တစ္ဆာရှိခြင်းဖြစ်တယ်လို့လူတွေအပေါ်မှာလည်းဂတိတစ္ဆာတည်ခြင်းဖြစ်ပါတယ်လူတွေကိုဂတိပေးလိုက်တာဂတိတည်ဆန်းပါဟုတ်တယ်နော်ဂတိတည်ပါယုံကြည်သူတွေယုံကြည်သူတွေဒါပုံသက်တည်နော်ပုံသက်တည်ရှိဖို့လိုတာကိုပြောတာနောက်ဆုံးတစ်ခုစင်ကြယ်ခြင်းအရာဒီစင်ကြယ်တယ်လို့ပြောလိုက်တဲ့အခါမှာအိုအပြင်ပန်းတဒံလတ်လတ်ပပတတ်တန့်ရှင်းရှင်းနေခိုင်းဖို့ရန်အတွက်ပြောနေတာတော့မဟုတ်ပါဘူးစိတ်နှလုံးတန့်ရှင်းခြင်းကိုပြောတာဖြစ်ပါတယ်။အဲ့လိုပြောလိုက်လို့ဒါဆိုလို့ရှင်အပြင်ပန်းမှာတန့်ရှင်းစရာမလိုတော့ဘူးလားအပြင်ပန်းမှာကျွန်တော်ရေမချိုးပဲနေရမလားနန်စော်နေအောင်နေရမလားမဟုတ်ပါဘူး။အခြေခံနော်ကိုလက်တန့်ရှင်းရတော့လူတိုင်းလုပ်ရမှာပဲလေဟုတ်တယ်နော်။ဒါကကျန်းစာမှာတော့ပြောစရာမလိုဘူးအပြင်မယုံကြည်သူတွေတော့မယုံကြည်သူတွေတော့ဒါတွေလုတ်တတ်တာပဲကျွန်တော်ယုံကြည်သူစီတိုင်းမှလုတ်ပိုးမှလုတ်ရမှာပေါ့ဟုတ်တယ်နော်ကိုလက်တန့်ရှင်းရေးနော်ဟုတ်တယ်နော်တကူရေးတန့်ရှင်းရေး
ဒါပေမဲ့ဒီနေရာမှာပြောတဲ့စင်ကြယ်ခြင်းအရာမှာပုံသက်တွေရှိပါဆိုတာအပြင်ပန်းတန်စင်ကြယ်ခြင်းရေချိုးခြင်းတန့်ရှင်ခြင်းကိုတော့ပြောတာမဟုတ်ဘူးစိတ်နှလုံးတန့်ရှင်ခြင်းကိုပြောတာစိတ်နှလုံးမညစ်ညူးစေနဲ့ပြောတာဘာကြောင့်လဲကျွန်တော်တို့ကလေစိတ်နှလုံးညစ်ညူးတတ်တယ်နံပါတ်1သူများဟိုတယောက်ငါတွေ့လိုက်မှဖြစ်ဒီတယောက်ငါချလိုက်မှဖြစ်ဒါငါပါပိတ်ရိုက်လိုက်မှဖြစ်ဆိုမှအပြင်မှာမလုပ်ပေမဲ့စိတ်ထဲကနေတွားမှကြိတ်ပြီးတော့မှသူများကိုဖြစ်လေသူများကိုပစ်မားနေတယ်စိတ်ထဲမှာသူများကိုထိုးကျိနေတယ်တက်ချင်နေတယ်အာသူများကိုကျိန်ဆဲနေတယ်စိတ်ထဲမှာသူများကိုမကောင်းမြင်နေတယ်ချီနှောင်ထားတယ်သူများကိုအထူးသဖြင့်လူငယ်လူရွယ်တွေဆိုလို့ရှိရင်တော့မျက်စိကနေဟိုမင်းကလေးကိုကြည့်တော့မဟုတ်ဒီယောက်ျားလေးကိုလုံးကိုပေါ့ကိုကြည့်ပြီးတော့မှအသွေးထဲမှာမာယွန်းတာတွေညစ်ညမ်းတာတွေပေါ်ပေါက်လာတယ်ကျွန်တော်ပြောမယ်လူငယ်တွေအဲ့လိုမျိုးမာယွန်းတာပေါ်ပေါက်လာတယ်ဆိုရင်မကြည့်ပါနဲ့ရှောင်းပါတော့ကျွန်တော်တို့အမြင်ကနေလာတဲ့ညစ်ညူးခြင်းကအဲ့ဒါကိုပြောတာမျက်စိအမြင်ကနေလာတဲ့ညစ်ညူးခြင်းကိုရှောင်ပါအဲ့ဒီမျက်စိအမြင်ကနေညစ်ညူးခြင်းကဒင်းပေါက်ဖွင့်ထားလိုက်တဲ့အခါမှာအဲ့ဒီကဒင်းပေါက်တစ်ကိုယ်လုံးရဲ့ကဒင်းပေါက်မျက်စိလေနော်မျက်စိကနေကြည်လာတဲ့အရာတွေကစိတ်ထဲမှာအသွေးပေါ်လာတယ်ခေါင်းထဲမှာအသွေးကနေနှလုံးသားထဲကနေလူတွေကိုပြစ်မှားမိတယ်ညစ်ညမ်းတဲ့အရာတွေနှလုံးသားထဲမှာဖြစ်နေတယ်အဲ့မှာအပြင်မှာတော့မဖြစ်နေဘူးပေါ့နော်စိတ်ထဲမှာညစ်ညူးတာတွေဖြစ်နေညစ်ညမ်းတာတွေဖြစ်နေအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ဒါတွေဖြစ်လာတယ်ဆိုရင်ဆုတောင်းပါအမြန်ဒုထောက်ဆုတောင်းပါဒါတွေကိုရှောင်ပါမကြည့်မိဖို့ကြိုးစားပါဖခင်ကိုညီမဆစေပါအဲ့ဒါနှလုံးသားကိုတန့်ရှင်းစေဖို့ပုံဗာလေတက်တည်တက်တည်ပုံတက်တည်ရှိခိုင်းတာနှလုံးသားကိုတန့်ရှင်းစေဖို့နော်အာကာမဂုံချုပ်တီးခြင်းငွေရေးကြေးရေးလူမှုဆက်ဆံရေးကျန်းမာရေးစသဖြင့်စသဖြင့်စသဖြင့်အဲ့ဒီအရဲ့နေရာဒီမှာပုံတက်တည်ရှိဖို့စင်ကြယ်ခြင်းအရာမှာပုံတက်တည်ရှိဖို့လိုတယ်ဆိုပြီးတော့မှနောက်ဆုံးတစ်ခုခွန်အားပေးသွားတာဖြစ်ပါတယ်ဟုတ်ပြီနိဂုံချုပ်ရအောင်ဒီကနေ့ပြောသွားတဲ့ခေါင်းစဉ်ကလူငယ်တွေအတွက်ဘုရားစကားခုနှစ်ခွန်းအပိုင်းလေးဖြစ်ပါတယ်ဒီအပိုင်းလေးထဲမှာအဓိကပြောသွားတာတခုပဲခရိယယုံကြည်သူတွေအတ္တာမှာလေပုံတက်တည်နဲ့အသက်ရှင်ပါတဲ့ဆိုတော့ပုံတက်တည်ကဘာလို့ပြောရလဲတမန်ကျမ်းစာထဲမှာတိတိခန်းကြီးလေးငယ်စနေမှာအချက်6ချက်ပေါ်ပြတယ်ပုံတက်တည်အချက်6ချက်ဘယ်လိုမျိုးဆိုင်ရာပုံတက်တည်လဲနံပါတ်1စကားပြောချင်းဆိုင်ရာမှာပုံတက်တည်ရှိစေပါနံပါတ်2ကြင့်ကြံပြုမှုချင်းဆိုင်ရာမှာပုံတက်တည်ရှိစေပါနံပါတ်3တူတပန်းကိုချစ်ချင်းဆိုင်ရာမှာပုံတက်တည်ရှိစေပါနံပါတ်4ဝိညာဉ်သဘောရှိချင်းဆိုင်ရာမှာပုံတက်တည်ရှိစေပါနံပါတ်5တက်ဆာစောင့်ချင်းမှာပုံတက်တည်ရှိစေပါနံပါတ်6စင်ကြယ်ချင်းအရာမှာပုံတက်တည်ရှိစေပါဆိုပြီးမှခွန်အားပေးသွားတာဖြစ်ပါတယ်ဆိုတော့ဒီကနေ့နှုတ်ပတ်တော်ကိုဒီမှာပဲနိဂုံချုပ်ရက်နာမှာဖြစ်ပါတယ်တကယ်လို့နားမလည်တာရှိရင်မေကိုမေးစရာရှိရင်စုတောင်းခံစရာရှိရင်ဆရာကိုတီးတန့်ဆက်တွေ့လို့ရပါတယ်ဆရာတို့ဒီပါလေစုတောင်းခံတာတွေဘာညာတွေဘာဟိုအားနာစရာမလိုဘူးเนาะစုတောင်းခံချက်တင်မယ်ဆိုရင်ဆရာမအားမဆိုးလို့ဘာညာဘာလို့ညာလို့ဟိုအားနာစရာမလိုပါဘူးဟိုစုတောင်းခံချက်တူတူတုတ်တုတ်လေးတင်ပြလာပါတူတင်ပြလာပါဟိုအရှိကြီးပြောဖို့တော့အရှိကြီးလာပြောမယ်ဆိုရင်တော့ဆရာတို့နားထောင်ဖို့အချိန်တခါတလေရှိမှရှိမယ်အချိန်ရှိတယ်ဆိုရင်တော့အရှိကြီးလာပြောထားရင်လည်းဆရာတို့နားထောင်ပေးတာပေါ့နော်ဒါပေမဲ့အာတူလေးပြောရင်တော့ချစ်ချင်း reply ချစ်ချင်းပြန်ပြောပေးတယ်ဒီလိုလေးဆုတောင်းပေးပါဒီလိုလေးဆုတောင်းပေးပါလို့ line မှာ message box ကနေလာပြောမယ်ဆိုရင်ဆရာတို့ချစ်ချင်းဆုတောင်းပေးပါတယ်အာမနာပါနဲ့လာပြောလို့ရပါတယ်ဆုတောင်းခံခြင်းကတပြားတစ်ချက်မှလည်းပေးစရာမလိုပါဘူးနော်ဆရာတို့အလုပ်ကဆုတောင်းပေးခြင်းအလုပ်တစ်ခုပါပါတယ်ဒါကြောင့်ဆရာတို့အမှုတော်ဆောင်အလုပ်ကဆုတောင်းပေးခြင်းဖြစ်တဲ့အတွက်ကြောင့်အာမနာပဲနဲ့လာပြောလို့ရပါတယ်ဆုတောင်းခံခြင်းတဲ့သူတွေကိုပြောတာဖြစ်ပါတယ်နော်ဆိုတော့ဒီကနေ့နှုတ်ပတ်တော်ကိုဒီမှာပဲရည်နာခြင်းနဲ့နာစဉ်ခွန်အားယူသွားတဲ့သူအရောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းချီးပေးပါစေတော့အာမင်